လူရန်ကြိုက်တဲ့နန်းသပြင်းမွေးငါးကရှင့်တော့တာရှိကန်စိမကုံပဲတဘာဝအော်ဂနစ်စစ်တွေနဲ့သာအသုံးပြုထားတဲ့အပြင်အချို့မှလုံးဝလုံးဝမပါလို့ကျမရင်းနဲ့အထူးသင့်တော်စီတာပေါ့မွေးငါးဆိုနန်းသပြင်းမနန်းသပြင်းပဲနော်